အားလုံးပဲမင်္ဂလာပါဗျ။မြောက်ဝင်းတက်တိမက်ရှင်တွေကိုအစဉ်တစားအားပေးလာကြတဲ့ကျွန်တော်ရဲ့မိတ်ဆွေအားလုံးနေကောင်းကြပါရဲ့လား။ဒီနေ့မှာတော့ကျွန်တော်ကစစ်ပွဲကိုအဆုံးသတ်ပေးခဲ့တဲ့အတီအရမဘုံကြီးတလုံးဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်ဆွေးနွေးတင်ပြပေးသွားမှာဖြစ်ပါတယ်။ပင်90အနက်မှာရှိတဲ့မြေအောက်ကဒီကွန်ကရစ်ဘန်ကာကိုဘယ်လိုဖျက်ဆီးမလဲ။ဒါကဒီတင်းကန်တ
မဟာမိတ်အဖွဲ့တွေကအဲ့ဒီနေရာကိုထိုးဖောက်ဝင်ရောက်နိုင်တဲ့လက်နက်မရှိဘဲဖြစ်နေပါတယ်။ဒါပေမဲ့မယုံနိုင်စရာကောင်းလောက်တဲ့ဒီပူးပေါင်းဆောင်ရွက်မှုတွေနဲ့ဒီ American စစ်တပ်ကလက်နက်တမျိုးကိုတီထွင်လိုက်ပြီးတော့တည်တဲ့ပတ်လေးပတ်အတွင်းမှာပဲအောင်မြင်စွာစတင်ပြီးတော့အသုံးပြုနိုင်ခဲ့ပါတယ်။ဒါကြောင့်မဲ့ဒီဆဒန်ဟူစီအနေနဲ့ဒီလက်နက်ရှာဖို့မှတပတ်တခြားရွေးချယ်စရာမရှိဘဲဖြစ်တော့ခဲ့ရပါတယ်။ဆဒန်ဟူစီကဒီကူဝိတ်ကိုတင်ပိုက်ဖို့ရည်ရွယ်ချက်နဲ့ဒီ1990ခုနှစ်ဩဂတ်လမှာစတင်ပြီးတော့ကျူးကျော်ခဲ့ပါတယ်။သူကဒီကူဝိတ်ရဲ့ရေနံအရင်အများကြီးကိုသူကရယူဖို့အပြင်ဒီ1980ခုနှစ်တွေမှာအီရန်စစ်ပွဲအတွက်ရှင်းယူထားတဲ့ဒီကူဝိတ်ရဲ့ရှင်းငွေတွေကိုပြန်မဆက်ရအောင်အတွက်သူကကျူးကျော်ခဲ့တာဖြစ်ပါတယ်။စီးပွားရေးပိတ်ဆို့အရေးယူမှုတွေကလည်းဒီထိရောက်မှုမရှိတဲ့အတွက်ဒီအမေရိကန်ကမဟာမိတ်အဖွဲ့ကိုဥဆောင်ပြီးတော့ဒီအီရန်နိုင်ငံရဲ့အခြေခံအဆောင်အုံတွေကိုလေကြောင်းစစ်ဆင်ရေးတွေစတင်ပြီးတော့ပြုလုပ်ခဲ့ပါတယ်။ဒါပေမဲ့မကြာမီမှာအီရန်ဘုံးခိုကျင်းတွေနဲ့ပတ်သက်ပြီးတော့ပြဿနာတစ်ခုဖြစ်လာခဲ့ပါတယ်။တချို့ထောက်လင်းရင်တည်င်းတွေအရာဒီဘက်ဂရက်မြို့အနီးမှာကဒုတ်ကျင်း40အထိရှိပြီးတော့ရှေ့ကျင်တက်ခွဲတွေပြီးရင်ဒီ Iraq Republican အစောင့်တက်တွေနဲ့ဒီအရေးပါတဲ့ကွက်ကေးမှုတွေကိုအရှေ့ချပြုတ်နေရောက်သိရပါတယ်။ဒီ concrete bunker တွေကိုမျက်နှာပြင်အောက်ပေ30ကနေပေ50အကွာမှာမြုပ်နယ်ထားပြီးတော့အားဖြစ် concrete 4ပေကနေရှောက်ပေလောက်ရှိကြောင်းလည်းတွေ့ရပါတယ်။ဒါကြောင့်ဒီတောင်ယုံတန်ယုံလက်နက်တွေကထိုးဖောက်ဝင်ရောက်ဖို့အတွက်ခက်ခဲပြီးတော့ BLU 109လို့မျိုးဒီလက်နက်တွေတော့မှတုံဆွေလို့မရဖြစ်နေပါတယ်။ဒါကြောင့် BLU 109ကိုတီထွင်ခဲ့တဲ့ဒီ American Leader Engineer တွေနဲ့ဒီ Lockheed ဒုံးပြင်လေကြောင်းကုမ္ပဏီတို့ပါဝင်တဲ့အဖွဲ့ကဖြည့်ချင်းချက်တရက်ကိုစတင်ပြီးတော့လုဆောင်ခဲ့ပါတယ်။ BLU 109ရဲ့ဒီ Dash Penetrator Version ကနေပြီးတော့အစင်းမြစ်တိဆောက်ဖို့ကျင်းစီခဲ့ကြတာပါ။ဒါပေမဲ့ပြဿနာကအဲ့ဒီလက်နက်တွေတီထွင်ထုတ်လုပ်ဖို့အနည်းဆုံးလာနေချီကြာမြင့်မှာဖြစ်ပြီးတော့သူတို့ကဒီရှက်ရှင်းလိုအပ်နေတာဖြစ်ပါတယ်။ဒါကြောင့် Aglan Leader အခြေစိုက်စခန်းကဒီ American Leader Engineer တွေကB52 လိုမျိုးဒီလေးလံတဲ့ဘုံတလုံးကိုအမြင့်ကနေကြေးချပစ်လိုက်မယ်ဆိုရင်လုံလောက်တဲ့အရွေးစွန်းအင်ကိုရရှိနိုင်မယ်လို့အကြံထုတ်လာကြပါလိမ့်။ဒါပေမဲ့အဲ့ဒီမှာလည်းအခက်အခဲတစ်ခုကဘုံအတွက်ဒီဘုံခွန်ကိုထုတ်လုပ်တာပဲဖြစ်ပါလိမ့်။ဒီဘုံခွန်ကဒီမြေကြီးနဲ့ကွန်ကရစ်အလှော်တွေကိုပေါက်ကွေးခြင်းမရှိဘဲနဲ့ထိုးဖောက်ဝင်ရောက်သွားမှာဖြစ်ပါလိမ့်။ဒီလိုလုပ်ဖို့အတွက်ဒီရှင်းလက်မအရွေးရှိတဲ့ဒီဟာဝေဇာအမြောက်ကြီးစံတွေကအဆင်ပြေနိုင်မယ်လို့ယူဆခဲ့ကြပါလိမ့်။ဒါကြောင့် Aglan Leadeck အင်ဂျင်နီယာတွေကအဲ့ဒီပြောင်းဖွင့်တချို့ကိုသူကဒီ water flight လက်နက်တိုက်ကိုပို့ဆောင်ပေးဖို့တောင်းဆိုခဲ့ပါတယ်။ water flight လက်နက်တိုက်ကဒီသူတို့ရဲ့ဒီလိုပြောင်းခွင့်တွေကိုပြုပြင်ရမှာဒီကျွမ်းကျင်မှုနဲ့တိကျမှုရှိတဲ့အလုပ်ရုံပဲဖြစ်ပါတယ်။မကြမီသူတို့ကဒီ howitzer ကြီးခွင့်တွေကိုဘုံကိုထည့်အဖြစ်ပြောင်းလဲဖို့ကြိုးပမ်းတော့မှာဖြစ်ပါတယ်။ဒါပေမဲ့ဒီလိုဘုံလုံးမဲ့သတ်မှတ်ချက်တွေတော့မပြီးသေးတဲ့အချိန်မှာအင်္ဂလန်ကဒီဘုံကိုတုံးမတုံးကိုတပတ်အတွင်းမှာဆုံးဖြတ်ခဲ့ရပါတယ်။နောက်ဆုံးဆုံးဖြတ်ချက်အရတော့6500ပေါင်အလေးချိန်ချတဲ့ဘုံကို4900အထိရှော့ချလိုက်ပြီးတော့ F111 တိုက်လေယာဉ်နဲ့တိုက်ချမယ်လို့ဆုံးဖြတ်ခဲ့ရပါတယ်။အဲ့ဒီနောက်မှာတော့ဒီ Aglan Leadeck Engineer တွေက Lockheed နဲ့ဒီ Railway Company တွေနဲ့ပူးပေါင်းပြီးတော့ F111 အတွက် Ever Unit စုကိုပါပြုလုပ်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ ATV Dallas ဘုံတွေကိုဖန်တီးဖို့ project တစ်ခုကိုစတင်ခဲ့ပါတယ်။ဒီဘုံတွေကတီးရှားအစိတ်ပိုင်းတွေလိုအပ်နေခဲ့ပါတယ်။အဲ့ဒါတွေကတော့ဒီပေါက်ကွေးစေတဲ့ပစ္စည်းပြီးရင်ဒီဘူးခွန်နဲ့ဒီကြည်ထိပ်ဘူးတွေပါသူတို့ကဒီအပိုင်းတွေကိုတနေရာစီမှာထုတ်လုပ်ဖို့စီစဉ်လိုက်ကြပါတယ်။ Aglan Leadeck စခန်းမှာသူတို့ကနှစ်ပတ်အတွင်းမှာစံတမ်းမှုနဲ့လေပတ်မှုတွေကိုစတင်နိုင်ဖို့လှုပ်ဆောင်ခဲ့ကြပါတယ်။ Water Flight လက်နက်တိုက်ကကြည်ထိပ်ဖူးတွေနဲ့ဒီဘုံခွန်တွေအတွက်ကုန်ကျစ်ပစ္စည်းတွေရရှိခဲ့ပါတယ်။အဲ့ဒီနောက်မှာတော့ Water Flight လက်နက်တိုက်မှာအလုပ်သမားတွေကတနေ့ကုန်အဆိုင်လိုက်ပြီးမရက်မနအလုပ်လုပ်ကြရပါတော့တယ်။ဒီလိုပြည့်ပြည့်ထုတ်လုပ်နေတဲ့အချိန်မှာဒီဇိုင်းပြောင်းလဲမှုတွေကိုဖုံးတွေနဲ့ဆက်တွေလုပ်ကန်ခဲ့ရပါတယ်။ဘုံခွန်အတွင်းပိုင်းကိုအပေါက်ဖောက်ဖို့အတွက်နာရီ30လောက်ကြာတဲ့အသေးစိတ်လုပ်ငန်းစဉ်ကိုအသုံးပြုခဲ့ပါတယ်။တချိန်တည်းမှာပဲ Lockheed ကဒီ engineer တွေကပေါ့နော်ကြည်ထိပ်ဖူးအတွက်ဒီလိုအပ်တဲ့အတိအကျတိုက်တာမှုတွေကိုရှာဖွေလုပ်ကင်နေရပါတယ်။သူတို့ကဘုံခွန်တွေအတွက်မလိုအပ်တဲ့ဒီရှိပီးသားအင်္ဂါရက်တွေကိုဖိချခဲ့ပါတယ်။ဒီလိုနဲ့လုပ်ငန်းစဉ်တစ်လျှောက်မှာဒီဇိုင်းပြောင်းလဲမှု5ခုလောက်ပြုလုပ်ခဲ့ပြီးတော့ပူးပေါင်းဆောင်ရွက်မှုတွေအများကြီးလိုအပ်ခဲ့ပါတယ်။နောက်ဆုံးမှာတော့ဒီကြိုးကြိုးစားစားညှိနှိုင်းဆောင်ရွက်မှုတွေနဲ့သူတို့ကဘုံတွေကိုအောင်မြင်စွာထုတ်လုပ်နိုင်ခဲ့ကြပါတယ်။သူတို့ကဒီအမြောက်ကြီးတွေကိုပေါ့နော်ဒီထိုးဖောက်ဝင်မဲ့ဒီဘုံအသွင်အောင်မြင်စွာပြောင်းလဲနိုင်ပြီးနောက်မှာတော့အပူပိစနစ်တွေပြီးရင်ဂဟေဆော်မှုတွေနဲ့ဒီအပိုင်းတွေကိုသူတို့ရှေ့ဆက်လိုက်ကြပါလေ
Now, we are going to go to the house. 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 We are going to go to the GBU 28 လို့ခေါ်တဲ့ဒီအပြင်ဘုံတလုံးကိုတီထွင်နိုင်ခဲ့ပါတယ်။သူတို့ကဒီဘုံကိုကြေရှားနေစဉ်အတွင်းမှာဒီတိကျမှုနဲ့တင်ကျင်မှုအတွက်ဒီလေဆာလမ်းညွှန်ထိပ်ဖူးအပါအဝင်အထူးအင်္ဂါရက်တွေနဲ့ဒီဇိုင်းထုတ်ထားပါတယ်။သူတို့ကဘုံကိုဒီဆေးမဆောက်ခင်မှာပဲ C130 ကာဂိုလီယံပေါ်ကိုတင်လိုက်ပြီးတော့နောက်ထပ်ပြည့်ပြည့်မှုတွေလုပ်ဖို့ပြင်ဆင်လိုက်ကြပါတယ်။သူတို့ကဒီဘုံတွေမှာနောက်ဆုံးအဆင့်ဖောက်ခွေရစ်ပစ္စည်းတွေတက်ဆင်ပေးဖို့အတွက်အဂလန်လေတဲ့အခြေစိုက်စခန်းကိုယူဆောင်သွားခဲ့ပါတယ်။ဒါပေမဲ့ GBU 28တွေကဒီပုံမှန်မဟုတ်ပဲအလွန်ကြီးမားတာမို့လို့ဒီအင်္ဂလန်လေတဲ့အခြေစိုက်စခန်းမှာရှိပြီးသားအဆောက်အဦတွေနဲ့အံဝန်ဝင်ကြမဖြစ်နိုင်ပါဘူး။ဒါကြောင့် engineer တွေကဘုံအွေအဆောက်ကိုလိုက်လျောညီထွေဖြစ်အောင်မြေတွင်းတူပြီးတော့အပြင်မှာ downline နေရာရှာလိုက်ရပါတယ်။အဲ့ဒီဘုံတွေကအလွန်ကြီးနေတာကြောင့်ဒီပေါင်ရှာဝ10လောက်ရှိတဲ့ပေါက်ခွေးစေတဲ့ပစ္စည်းအရေကိုပုံနဲ့ခတ်ပြီးတော့လောင်းထည့်ခဲ့ရပါတယ်။အဲ့ဒီနောက် 1990 ခုနှစ်ဒီ February 14ရက်မှာတော့စမ်းသပ်မှုအဖြစ်သူတို့က F11 လေယာဉ်ပေါ်မှာတက်ဆင်လိုက်ပြီးတော့တေကန်နာရီတွေကိုကြေးစားလိုက်တဲ့အခါမှာပေတရာကျော်ထိုးဖောက်သွားနိုင်တာကိုတွေ့ခဲ့ရပါတယ်။နောက်နှစ်ရက်ကြာမှာနယူးမက္ကဆီကိုမှာလုခဲ့တဲ့ဒီကွန်ကရစ်ပြားတွေကိုထိုးဖောက်မှုစမ်းသပ်ချက်မှာလဲ22ပေထူတဲ့ဒီအာစီကွန်ကရစ်တုံးကိုဖောက်ပြီးတော့နောက်ထပ်မိုင်ဝဲလောက်ဆက်သွောနိုင်ကြောင်းတွေ့လိုက်ရပါတယ်။ဒီစမ်းသပ်မှုတွေအောင်မြင်ပြီးနောက်မှာတော့ဘုံကိုတိုက်ခိုက်ရေးမစ်ရှင်အတွက်ဆော်ဒီအာရေဗီးယားကိုပို့ပေးလိုက်ပါတယ်။အဲ့ဒီနောက် 1990 ခုနှစ်ဒီ February 28ရက်နေ့မှာတော့တကိတ်တိုက်ပွဲတင်းမှာ GBU 28နှလုံးကိုဤရက်ဘန်ကာတစ်ခုအပေါ်မှာကြေးချလိုက်ပါတယ်ပထမကျုပ်ပတ်မှုကဒီပြစ်မှတ်ကိုလွှဲချော်သွားခဲ့ပေမဲ့ဒုတိယဘုံကဘန်ကာကိုထိထိရောက်ရောက်ထိမှန်ခဲ့ပါတယ်ဒီတက်ရောက်မှုကြောင့်ဘန်ကာရဲ့ဒီလေဝင်လေထွက်ပေါက်တွေကနေမိခိုးတွေထွက်လာပြီးတော့ဘုံကဒီနက်ဆိုင်စော်ထိုးဖောက်ဝင်ရောက်သွားကြောင်းတေချာသွားခဲ့ပါတယ် GBU 28ရဲ့အောင်မြင်မှုကစစ်ပွဲကိုအောင်နိုင်ဖို့အများကြီးအထောက်အကူဖြစ်ခဲ့ပါတယ်စိတ်ဝင်စားစရာကောင်းတာက GBU 28ကိုတိုက်ပွဲမှာအတုံးမပြုတ်ခင်စမ်းသပ်မှုကတကြိမ်ပဲလုံနိုင်ခဲ့တာဖြစ်ပါတယ်။စမ်းကြံပန်းအနေနဲ့ဆိုရင်ဒီတခြားအမေရိကန်လေတပ်ရဲ့ဒီဘုံအများစုကစစ်ဆင်ရေးအတွက်အတုံးပြုတ်ဖို့ဆိုလို့ရှိရင်ဒီအနည်းဆုံးဒီစမ်းသပ်မှုအကြိမ်30ခန့်ပြုလုပ်ရလေရှိပါတယ်။ဒါပေမဲ့လည်း GBU 28ရဲ့ဒီအစင်းမြတ်ဒီဇိုင်းနဲ့ဘန်ကာတွေကိုဖျက်ဆီးနိုင်မှုကတော့သူ့ရဲ့အတုံးဝင်ပုံနဲ့စွန့်အားကိုအကောင်းဆုံးတက်တည်ပြနိုင်ခဲ့ပါတယ်။ဒီလိုမျိုးဘန်ကာကိုတိုက်ခိုက်ခံရပြီးတရက်အကြာမှာပဲဆက်တဲ့ဟူစင်ကစစ်ပြင်းရင်းရေးစာချုပ်မှာလက်မှတ်ထိုးပေးခဲ့ပါတယ်။ဆရာဟူစိန်အနေနဲ့ပေါ့နော်သူနေနေတဲ့ဒီဘန်ကာကလုံခြုံမှုမရှိတော့ဘူးဆိုတာကိုသဘောပေါက်တော့ပြီလို့ယူဆရပါတယ်ဒါပေမဲ့ဘုံမကျေခင်တည်းကတော့ဒီအီရက်စစ်သားတွေကအဖမ်းခံတာတွေထွက်ပြေးတာတွေရှိနေပြီးသားဖြစ်ပါတယ်ဒါအပြင်ဘုံမကျေခင်တရက်ကအီရက်တွေကကူဝိတ်ကနေတရုံဝင်ပြန်ဆုတ်ခေါ်တော့ပြီလို့လည်းကြေညာခဲ့ပါတယ်ဒါပေမဲ့ဘန်ကာထဲမှာနေထိုင်နေတဲ့မလုံခြုံတော့ဘူးဆိုတဲ့အသည့်ကိုတော့ဆရာဟူစိန်ရဲ့ခေါင်းထဲရောက်အောင် GBU 28ဘုံတွေကထိပေးတော့တာဖြစ်ပြီးတော့ဒီအတွေ့အကြုံမဲ့ဆရာဟူစိန်ကစာချုပ်မှာမြန်မြန်လက်မှတ်ရေးထိုးပေးခဲ့တာဖြစ်ကြောင်းတင်ပြရင်းနဲ့ဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ရပါတယ်ခင်ဗျာဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့လူကြီးမင်းတို့ရဲ့အထင်မြင်ယူဆချက်တွေဝေဖန်အကြံပြုမှုတွေကိုဒီ comment မှာရှာရေးပေးကြဖို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျအားလုံးကိုစိတ်နှပြကျမ်းမာရှမ်းသာကြပါစေနောက်ထပ်ဗီဒီယိုတစ်ခုမှကျွန်တော်တို့ပြန်တွေ့ကြရအောင်ပါ